လို့တက်မွန်ရဲ့တက်တန်းဆိုမခိုင်ဆိုလို့ရှိရင်ကားရိုက်တာနောက်မှရိုက်တာပေါ့အရင်ဆုံးဒါပြက်ကြရင်ဆို1992မှာနှစ်ခုနှစ်ပြက်ကြရင်ကျော်သူစပယ်ရှယ်ပြက်ကြရင်ကလေးမခန်ဟာဒီစတေတပ်ပုံလေးတွေစပြီးတော့ရိုက်ခဲ့တယ်ဆိုတော့အဲ့ဒီတက်တန်းကပို့ပြီးတော့တော့မှကြာပါတယ်ကားရိုက်တာတောင်မှအဲနည်းနည်းကြော်ညာတွေဘာတွေနဲ့တက်ပုံရိုက်တာတွေနဲ့နည်းနည်းရပြီးတော့9နှစ်6နှစ်လောက်နေမှာရိုက်ဖြစ်တယ်ပေါ့နော်ဟိုမခန်လူငယ်တော့ဆိုလို့ရှိရင်အဲဒီပြက်ကြရင်တွေဆိုလို့ရှိရင်တစ်နှစ်ကိုလည်းအခုရာချီရိုက်ရတယ်100 150ရိုက်ရတယ်နှစ်တည်းရှိတယ်ပေါ့နော်အဲ့ခေတုန်းကတော့ဒီလို Facebook တွေလည်းမပေါ်ဘူးဆိုတော့မင်းသားမင်းသမီးဆိုလို့ရှိရင်ကိုကဟိုကိုကြိုက်တယ်ဆိုပြက်ကြရင်တွေဝင်มาရတယ်ဆိုတော့အဲ့ခေတည်းကနေပြီးတော့ဆိုတော့ဟိုဒဇင်မန်းနေပန်းနဲ့ခေဆိုဒဇင်မန်းနေပန်းနဲ့ခေပေါ့အစုံပါပဲမခန်အခုချိန်ကြီးအော်ဘာမှလည်းဆေးတွေပါလေဆိုလည်းထုထုလည်းတောက်တာလည်းမရှိဘူးအားစီတော့မတောက်ဖြစ်ဘူးအခုချိန်ကြီးဘာဆေးမှတော့မတောက်တာအဲ့အဲ့လိုမျိုးကြံနာတွေလည်းဘာမှဟိုတခုတခါမလုပ်ဖြစ်ဘူးပေါ့နော်တခါတလေဟိုမျက်နာထရီမန့်လေးပါလေလုပ်တယ်အဲ့အဲ့လိုမျိုးလောက်ပါပဲကြံတဲ့ဘာရတော့ဘာမှမလုပ်ဖြစ်ဘူးအဓိကတော့ဟိုမခန့်တင်တာတော့မခန့်ပျော်ပျော်လေးနေတတ်တယ်လေပျော်လေးနေတတ်တယ်ဆိုတော့ဟိုကိုစိတ်ကလည်းအဲ့လိုပျော်နေတတ်တော့လူကလည်းပျော်နေတဲ့ရုပ်ပေါက်တော့လူကြီးရဲ့မထင်တာပါကြီးတော့ကြီးနေပါပြီအဘွားကိုစားနှစ်ခုနှစ်ခရေကပြက်ကြရင်ကျော်သူစပယ်ရှယ်ပြက်ကြရင်ကနေပြီးတော့ပြက်ကြရင်ရိုက်တယ်။နောက်ကြော်ညာလေးတွေအဲ့ကလေးရိုက်ကြတဲ့ကဒီနေ့ဒီချိန်ထိဆိုရန်နှစ်တွေလည်းရန်များနေပါပြီ။အဲ့ချိန်ထိကိုပြိသက်တွေကဟိုဒါအသက်ကြီးပိုင်းပြိသက်တွေပေါ့နော်။အဲကိုနဲ့ရွယ်သူတွေရဲ့ကိုယ့်ရဲ့ကြီးတဲ့ပြိသက်တွေရဲ့ကလည်းကိုခုချိန်ထိချစ်နေကြတော့မယ်ပေါ့နော်။ပြီးတော့မခန်ကဟာတာကားလေးတွေရိုက်တဲ့ခါကျတော့ဟိုကိုသားအရွယ်ကိုသမီးအရွယ်ကလေးတွေကလည်းကြိုက်ကြတယ်ထိထိတို့လိုရွယ်လေးတွေကလည်းဟာတာကားတွေကြည့်ပြီးကြိုက်ကြတယ်ဆိုတော့မခန်အဲ့ဒီပြိသက်တွေအားလုံးကိုမခန်ကျေးဇူးအများကြီးတင်ပါတယ်ဟိုအရန်လဲရေရှည်လဲတော်တော်ကြီးကိုကြာလာတဲ့အထိကိုသူတို့တီးခံပြီးအားပေးရတဲ့အတွက်ကြောင့်လေကျေးဇူးအများကြီးတင်ပါတယ်ရှင်